နယူးယောက်မြို့အရှယ်ဆိုဆာရတီအဖွဲ့မှာစက်တင်ဘာလ22ရက်နေ့ကပြုလုပ်တဲ့ဆွေးနွေးပွဲမှာနိုင်ငံတော်ရဲ့အတိုင်နိုင်ငံပုတ်ကိုတောင်းအောင်စန်းစုကြည်ကစစ်မှန်တဲ့ဒီမိုကရေစီနိုင်ငံလို့ညွှန်နေလို့ပြောကြားခဲ့ပါဗျ။အဲ့ဒီဆွေးနွေးပွဲမှာတောင်းအောင်စန်းစုကြည်ဟာသူနဲ့နှစ်ပေါင်းများစွာနေခဲ့တဲ့ဆက်ဆံရေးရှိခဲ့တဲ့ Institution တစ်ရည်ဖြစ်တဲ့အရှယ်ဆိုဆာရတီကိုတွားရောက်ခဲ့တာဖြစ်ပြီးဆွေးနွေးပွဲမှာမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့နိုင်ငံရေးနဲ့စီးပွားရေးပြောင်းလဲရတွေနဲ့ပတ်သက်လို့လည်းအကောင့်မြင်မှုကိုပြသခဲ့ပါဗျ။ ဒါပေမဲ့ဒေါက်ဆန်းစုကြည်ဟာနိုင်ငံရေးမှာစစ်တပ်ကကြီးမားတဲ့အခန်းကဏ္ဍမှာဆက်လက်ပါဝင်နေတဲ့မြန်မာနိုင်ငံမှာပုံမိုခံရတဲ့အယသအုပ်ချုပ်ရေးထူတော်မူလို့ရတာကိုလည်းထောက်ပြသွားခဲ့ပါတယ်။ဒေါက်ဆန်းစုကြည်ကဒီမိုကရေစီနိုင်ငံတကာနိုင်ငံရဲ့အယသအစိုးရအဖွဲ့မှာစစ်တပ်ကတက်မှုရဲ့အခန်းကဏ္ဍမရှိသင့်ပါဘူး။တွေ့မလို့လိုချင်တာကစစ်မှန်တဲ့ဒီမိုကရေစီနိုင်ငံပဲဖြစ်ပါတယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။ အပြင်းဒေါအောင်ဆန်းစုကြည်ဟာအီရှာဆိုစီယတီရဲ့မူဝါဒဌာနဥက္ကဋ္ဌဖြစ်တဲ့ဩစတြေးလျဝန်ကြီးချုပ်ဟောင်းကေဗင်ရုဒ်နဲ့လည်းအပြန်အလှန်ဆွေးနွေးမှုတွေပြုလုပ်ခဲ့ပါသေးတယ်။ဒေါအောင်ဆန်းစုကြည်ဟာစက်တင်ဘာ22ရက်နေ့ကပြုလုပ်ခဲ့တဲ့90ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံမှာလည်းအထွေထွေမူဝါဒရေးရာမိန့်ကွန်းပြောကြားခဲ့ပါသေးတယ်။